အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ကတော့ကျွန်တော်တို့ပုံမှန်တင်ဆက်ပေးတဲ့အစီအစဉ်တွေကနိုင်ငံတကာပွဲစဉ်တွေကြောင်းကျွန်တော်တို့ရန်နာထားတဲ့ League ပြိုင်ပွဲတွေထဲကပေးသက်စိတ်ဝင်စားမှုအများဆုံးရှိတဲ့အင်္ဂလန် Premier League ပြိုင်ပွဲကြီးရဲ့ so far မှာဘလို့အခြေအနေတွေဖြစ်နေလဲ။ဘာကြောင့်ဘေးသိန်းကရောအရန်ကိုစိတ်ဝင်စားပြီးကောင်းပြီးဘလို့ record မျိုးတွေဖြစ်ပေါ်နေလဲဆိုတဲ့အကြောင်းနဲ့ Premier League ရာသီလက်ရှိကျင်းပနေတဲ့အထိခြေစွမ်းတွေကိုကျွန်တော်တို့သုံးသပ်ပေးမှာပါဆိုတော့အခုလောလောဆယ်မှာ Premier League ကပွဲစဉ်ရှစ်ထိကန်ခဲ့ပြီးပွဲစဉ်ရှစ်ပြီးမှာအားလုံးမထင်မှတ်ထားပဲနဲ့ Leicester City ဦးဆောင်နေပြီးတော့Tottenham Hotspur ကဒုတိယ Liverpool ကတတိယရထားပါတယ်ဒီတော့မှအဓိကချန်ပီယံဖြစ်ပြန်ရမယ်ဆိုတဲ့ Manchester City လို့အသင်း struggle ဖြစ်နေတဲ့အချိန်တစ်ဖက်မှာလည်း United တို့ Arsenal တို့လည်းတော်တော်လေးကို struggle ဖြစ်နေပါတယ်ဆိုတော့ဒီနေ့ရာသီ Premier League မှာဘယ်အသင်းက so far မှာ impress အဖြစ်ဆုံးလဲဘယ်အသင်းကတော့ပြည်သက်တွေကိုအားသင့်စေပြီးဘယ်အသင်းကအကောင်းဆုံးခြေစွမ်းပြနေလဲဆိုတဲ့အကြောင်းတွေပါဆိုတော့ရာသီအစ Premier League ပွဲစဉ်တွေကိုကျွန်တော်တို့ကြည့်ခဲ့တဲ့အခါမှာပွဲစဉ်တက်မှာဒီလန်ဒန်ကဖူဟန်နဲ့အာဆင်နယ်တို့ရဲ့ပွဲကအင်္ဂလန်ပရီးမီယာလိမှာစိတ်ဝင်စားစရာအနေနဲ့ပွဲစဉ်တက်ကိုဖွင့်ခဲ့တဲ့လန်ဒန်ဒါဘီနှစ်သင်းပွဲမှာအာဆင်နယ်ကဒီ impressive ဖြစ်တဲ့ရလဒ်မျိုးနဲ့နိုင်ခဲ့ပြီးတော့ရာသီဖွင့်ကိုစခဲ့တယ်ဒီညမှာပြောချင်တာကဒီနေ့ရာသီပရီးမီယာလိမှာပြည်သက်တွေနဲ့အပြောင်းလဲဖြစ်ခဲ့တာကပုံမှန်ကျွန်တော်တို့ကျင်းပနေတဲ့ပွဲစဉ်တွေမှာဗြိတိန်နိုင်ငံမှာဆိုရင်ကျွန်တော်တို့ UK စံတော်ချိန်ညနေ3နာရီအဲ့ဒီချိန်တုန်းကဆိုရင်မြန်မာစံတော်ချိန်ည8နာရီခွဲအခုစံတော်ချိန်နေပြောင်းသွားတဲ့အခါမှာတော့ည9နာရီခွဲမှာကန်တဲ့ညနေပတ်ပွဲစဉ်တွေကိုလည်းပထမဆုံးအချိန်ရုပ်သံကနေစပြီးပြတယ်ပြီးတော့မှတနေ့ကိုစနေနေ့မှာ4ပွဲတနင်္ဂနွေနေ့မှာ4ပွဲတစ်ခါကျရင်ပြီးတော့မှတနင်္လာနေ့မှာ2ပွဲဆိုပြီးအစဉ်လိုက်ပုံစံနဲ့ပြတယ်ဆိုတော့ပထမပွဲစဉ်မှာတော့ဥရောပပြိုင်ပွဲတွေတွားဝင်ခဲ့တဲ့ Champions League ကဒီ Manchester City တို့ Liverpool အပါအဝင် Europa League ကအသင်းတွေအားလုံးဟာပွဲစဉ်တွေရွှေ့ပေးတယ်သူတို့ကပွဲစဉ်နှစ်ကြမှာဝင်ကန်ရတာရှိတယ်ပွဲစဉ်တက်မှာတော့လုံးဝ upset ရလက်တွေမရှိခဲ့ပဲနဲ့ဒီထဲမှာထူးထူးခြားခြား Leeds United ရဲ့ impress ဖြစ်ပြီးတော့ Anfield ကွင်းမှာ Champion Liverpool ကိုအကျိတ်နဲ့ကစားပြီး 4-3 နဲ့ကတ်ရှုံးခဲ့တဲ့ပွဲဟာပွဲစဉ်တက်မှာပြောစမှတ်ဖြစ်ခဲ့သလိုတစ်ဖက်မှာလည်း Tottenham Hotspur ရဲ့ Jose Mourinho ကို Dominic Calvert-Lewin ရဲ့တလုံးတည်းသောဂိုးနဲ့ Carlo Ancelotti နိုင်ခဲ့တယ်ပွဲစဉ်တက်မှာစိတ်ဝင်စားစရာအချက်တွေအများကြီးရှိပေမဲ့ပွဲစဉ်နှစ်မှာကဘယ်လိုရှိလဲပွဲစဉ်နှစ်မှာတော့ဘေးသက်တွေကို stand ဖြစ်စေတဲ့အဓိကမှတ်တမ်းတစ်ခုက Crystal Palace အသင်းမှာသူတို့ Roy Hodgson ရဲ့အသင်းက organize ဖြစ်တဲ့ Manchester United ရဲ့အိမ်ကွင်းမှာသူတို့ကသွားပြီးတော့3ဂိုးတခုနဲ့နိုင်တယ် United အတွက်ဒီနေ့ရာသီပထမဆုံးအိမ်ကွင်းရှုံးပွဲတွေ့ထားသလို Chelsea ရဲ့ Stamford Bridge မှာ Liverpool ကအသာစီးရပြီးနိုင်ခဲ့သလိုရလဒ်တွေအသီးသီးကောင်းခဲ့ကြတဲ့အထက်မှာအားလုံးကစိတ်ဝင်စားစရာရှိတယ် Leeds United ကပထမပွဲ 4-3 နဲ့ရှုံးထားပေမဲ့ Fulham ကို 4-3 နဲ့ပြန်နိုင်ပြီးတော့သူတို့လည်းပွဲကြီးပွဲကောင်းနဲ့ရာသီအစအဖွင့်ပွဲတွေကိုစပြီးတော့ကျင်းပခဲ့တယ်နောက်တစ်ခုကပွဲစဉ်3မှာလုံးဝကို controversial ဖြစ်တယ်ပြောစရာဖြစ်ခဲ့တဲ့ပွဲက Brighton နဲ့ Manchester United ရဲ့ပွဲအကျိတ်နဲ့ကစားခဲ့တဲ့ဒိုင်းသွေးနဲ့တိုင်နီထိတဲ့ Brighton ကရှုံးပြီးတော့Manchester United နိုင်တယ်ဒီပွဲမှာ Manchester United ကနောက်ဆုံး final whistle မှာ2-2 နဲ့ပြီးသွားပြီးပေမဲ့နောက်ဆုံးမိနစ်မှာ accident ဖြစ်ပြီး penalty ပေးခဲ့ရတဲ့ဖြစ်ရဲ့ကြောင့် United ကပွဲပြီးပေမဲ့နောက်ထပ် penalty ရပြီးတော့အဲ့ပွဲကို Manchester United နိုင်သွားတယ်ဒီပွဲမှာအားလုံးမထင်မပဲပြောစရာဖြစ်လာခဲ့တယ်ဆိုပြီးတောက်လျှောက်တက်ခဲ့လို့နောက် Newcastle နဲ့ပွဲမှာနောက်ကျ penalty နဲ့ Tottenham Hotspur တေးကြတယ်အဲ့ပွဲမှာဆိုရင်ဒီ Eric Dyer ထိသွားတဲ့ penalty ကိုကဒီ controversial ဖြစ်ရတဲ့ရှိလို့အဲ့ဒီရက်ကတည်းမှာတော်တော်ကို penalty တွေအများကြီး controversial ဖြစ်ရတဲ့အများကြီးဖြစ်ခဲ့တယ်ဒုတိယပွဲစဉ်ပေါ့အဲ့ပွဲမှာတော့တော်တော်လေးကိုဒီဖြစ်ရဆန်းနေဖြစ်ခဲ့တယ်မှာ Newcastle နဲ့ဒီ Tottenham ပွဲရ highlight ဖြစ်ခဲ့လို့နောက်တစ်ခုက Manchester United က Brighton နဲ့ပွဲရ highlight ဖြစ်ခဲ့တယ်ဒီကြားထဲမှာတချို့က Kai Havertz လက်ထိတဲ့ကြားထဲက West Brom နဲ့ပွဲမှာ Chelsea တေးကြသွားတာ 3-0 ရှုံးပြီးတော့မှ 3-3 တေးကြသွားတဲ့အကြောင်းပေါ့ Monday night မှာဒီ Champion Liverpool က Arsenal ကိုနိုင်လိုက်တဲ့ပွဲအဲ့ပွဲဆိုရင် Diego Jota ရဲ့ introduce လုပ်တဲ့ပွဲမှာအင်ကွင်းမှာနိုင်သွားတယ်ဒါပေမဲ့ဒီတစ်ပတ်လုံးမှာထူးခြားဆုံးပွဲက Leicester City ပါManchester City လို့အသင်းမျိုးကိုအဲ့ဒီရဲ့ကွင်းမှာ9ဂိုး2ဂိုးနဲ့နိုင်လိုက်တာ City အနေနဲ့ရောဘာကြောင့်အလောက်ထိဆိုးဝါးဖြစ်သွားတာလဲ City ကရောတကယ်ရောခြေစွမ်းမကောင်းတာလားဒါပေမဲ့ Jamie Vardy ကိုယ်တိုင်တော်တော်ကိုကောင်းခဲ့တာပါသူကိုယ်တိုင် hat trick ရပြီးတော့ Tielemans တို့နောက်ပိုင်းမှရတဲ့အလုံးတွေကြောင့်အမှန်တည်းဆို Vardy အနေနဲ့ဒီဘက်မှာခြေစွမ်းပြပြီး hat trick ရတယ် Manchester City ကို9ပြီး hat trick ရသွားတယ်နောက်ပွဲစဉ်လဲရောက်တဲ့အခါမှာ
ကျွန်တော်တို့ Chelsea ပေါ် clean sheet လုံးဝမရဘူးပြဿနာတွေအများကြီးခံစစ်ကဂိုးတွေတောက်လျှောက်ပေးရတယ်ဆိုရင် Chelsea ကအိမ်ကွင်းမှာ Crystal Palace ကိုစနိုင်ပြီးလက်ရှိ Chelsea အသင်းရလက်ကောင်းတွေရဲ့အစပွဲမှာဂိုးသမား Mandy လက်စွမ်းပြပြီး clean sheet ရတယ်ဒီကြားထဲမှာ Leeds United က Leicester ကိုရှုံးထားတဲ့ Man City ကိုအသေးခံလိုက်တဲ့အိမ်ကွင်းမှာနောက်ပြောစရာတွေအများကြီးတဲ့မှာလုံးဝကို Super Sunday မှာတော့ပရိသတ်တွေမထင်မှတ်တဲ့ရလက်တွေတပုံကြီးဖြစ်ခဲ့တယ်နံပါတ်1အစောဆုံးပွဲမှာဝါဆန်လို struggle ဖြစ်နေတဲ့အသင်းက Man City ကိုပူပူနွေ့နွေ့နိုင်ထားတဲ့ Leicester ကို3ဂိုးပြည့်နဲ့နိုင်တယ်တနင်္ဂနွေနေ့အစောဆုံးပွဲမှာပဲနိုင်ပြီးတဲ့အချိန်မှာ Tottenham Hotspur ကManchester United ကို6ဂိုးနဲ့နိုင်တယ် Super Sunday ရဲ့နောက်ဆုံးပွဲမှာ Aston Villa က Liverpool ကို9ဂိုး2ဂိုးနဲ့နိုင်တယ်ဒီနေရာမှာ Spurs ပွဲမှာ controversial ဖြစ်ရတဲ့ United အတွက်နောက်ထပ်အင်ကွင်းဆိုးရတဲ့မှတ်တမ်း Jose Mourinho ရဲ့အသင်းကစောပိုင်းနဲ့ကဂိုးတွေအများကြီးရပြီးတော့သူတို့စောစီစီနိုင်သွားခဲ့တယ်နောက်တစ်ခုကဒီလို Manchester United ရှုံးနေတဲ့အချိန်မှာမဟာပြိုင်ဘက် Liverpool က Aston Villa ကို9ဂိုး2ဂိုးနဲ့ရှုံးတယ် Jack Grealish, Ross Barkley နဲ့ Oli Watkins အပါအဝင်ကစားမတွေအားလုံးခြေစွမ်းပြပြီးတော့သူတို့ဂိုးပြတ်နိုင်သွားတယ်အဲ့ဒီဘက်ရလက်ကမောက်ကမဟာ Premier League သမိုင်းမှာဘယ်တော့မှမဖြစ်ဘူးတဲ့သူတို့ပြင် United ရော Liverpool ရောတရက်ထဲမှာ6ဂိုးနဲ့အထက်သွင်းခံရတဲ့ပွဲဆိုတာလုံးဝကိုတမိုင်းမှာမရှိခဲ့တာပါဆိုတော့အဲ့ဒီမှာ Leicester လို့အသင်းကလည်းအင်ကွင်းမှာရှုံးသွားတယ်3ဂိုးပြတ်နဲ့ဒါဟာ Premier League မှာလုံးဝကို highlight ဖြစ်စေခဲ့တဲ့ဖြစ်ရပဲနောက်တစ်ဘက်ကတော့ဒီပြည်သက်တွေအခုချိန်ဒီအငင်းပွားပွဲရဖြစ်နေတဲ့ Marseille side ဒါဘီပါ Virgil van Dijk ACL ဖြစ်သွားတဲ့အချိန်မှာ Jordan Pickford ကရောဘာကြောင့်အနီးကမပြခံရတာလဲဘာကြောင့်ဖြစ်တာလဲဘာညင်နဲ့အများကြီးပြောစရာတွေဖြစ်ခဲ့တယ်အဲ့ဒီငင်းပွားမှုဟာအခုချိန်ဒီမပြီးဆုံးနိုင်သေးသလိုဒီ Liverpool ပြည်သက်တွေက Pickford ကိုပဲဒီသူ့ရဲ့မိသားစုကိုပါချင်းချောက်တယ်ဘာညာနဲ့အသက်ရင်ချင်းချောက်တယ်ဆိုတဲ့အကြောင်းတွေဖြစ်ခဲ့လို့ Chelsea ဆိုရင်လည်းစောင့်အောင်တန်ကိုဥဆောင်မှုတွေသွင်းပြီးမှနောက်ကျတေကျသွားတယ်ဒါပေမဲ့ Super Sunday မှာနောက်ထပ်ပြောစရာက Premier League သမိုင်းမှာဘယ်အသင်းမှမဖြစ်ဘူးတဲ့မိနစ်82မိနစ်နောက်ပိုင်းမှာ3ဂိုးပြတ်နဲ့အိမ်ကွင်းမှာဥဆောင်တဲ့အသင်းကအဝေးကွင်းက3ဂိုးစီတေကျအောင်စွမ်းဆောင်ဆိုတဲ့မှတ်တမ်းပဲဒါဟာဘယ်အသင်းမှမဖြစ်ဘူးတဲ့မှတ်တမ်းမျိုးကို Watson ရဲ့ Lanzini က93မိနစ်မှာသွင်းပြီးခြေပါကိုသွင်းတယ်အဲ့ပွဲ3ဂိုးစီတေချပြီးအချိန်မှာပွဲတိုင်းစတိုက်နိုင်နေတဲ့ Villa က Leicester ကိုထပ်နိုင်ပြီးတော့နောက်ထပ်ရလက်တွေကောင်းသွားတယ်ဒါနဲ့ပဲ Premier League ပွဲကတဖြည်းဖြည်းနဲ့အကျိတ်နဲ့ရှိလာရင်က Watson ကအခုဘာကိုတေချမှာနောက်တစ်ပတ်မှာ Man City ကိုတေချတယ် United ကအင်ကွင်း form ဆိုးဆိုးဝါးဝါးနဲ့ Chelsea ကိုထပ်ပြီးတေချပြီးတော့Diego Jota ကနောက်ပွဲစဉ်မှာ Sheffield ကိုထပ်ပြီးတော့ဂိုးသွင်းတယ်ဒီနေရာမှာ Arsenal အသင်းကရလက်တွေကောင်းရင်က Leicester ကိုရှုံးဆိုတော့ up and down result တွေတောက်လျှောက်ဖြစ်နေတော့ Premier League မှာနောက်အဲ့မှာ Premier League မှာစပြီးတော့ပြီးခဲ့တဲ့တပတ်ကျော်တွေကစပြီး introduce လုပ်တာသူပြင် Manchester United နဲ့ Newcastle အပတ်ကစပြီးတော့ Premier League မှာ pay per view ဆိုတဲ့ system ကိုစပြီး introduce လုပ်တယ်ဒါကတော့အပိုရုပ်တံပေးပြီးတော့မှဘောလုံးပွဲကိုကြည့်ရတာပါဒါ Premier League ဘက်ကစပြီးတော့စမ်းသပ်ခဲ့တာကကျွန်တော်တို့ပုံမှန်စနေနေ့ရဲ့အစောဆုံးပွဲရေနောက်ကျပွဲ2ပွဲကိုပုံမှန်ရုပ်တံကပြပြီးတော့ညနေ3နာရီမြန်မာနိုင်ငံ8ခွဲ9ခွဲမှာကန်တဲ့ပွဲတွေကိုအပိုရုပ်တံကြီး15ပေါင်မြန်မာငွေ3000နီးပါးပေးပြီးစပြီးတော့စတင်ပြသခဲ့တယ်အဲ့ကနေစပြီးပြည်သက်တွေကဒီပတ်စံ15ပေါင်ပေးမဲ့အစားအားလုံးပြည်သက်တွေ15ပေါင်နဲ့ charity တွေကိုလှူပြီးတော့ဒီ pay per view system ကိုအားလုံးကဝိုင်းပြီးညှင်းဆန်ကြတယ်တချို့လဲပေးတယ်တချို့လဲပေးတယ်ဒီနေရာမှာ Gary Neville ဆိုရင် Sky Sport မှာလုပ်နေတာနဲ့ Sky ရဲ့ BT Sport ရဲ့ Premier League ရဲ့ပါဝင်ပူးပေါင်းပြီးပြုလုပ်ထားတဲ့ pay per view system ကိုသူကကန့်ကွက်တဲ့အနေနဲ့ Newcastle နဲ့ပွဲမှာဝိုင်ခွက်လေးနဲ့ Twitter မှာတင်ထားပြီးတော့ဒီဘာပြောလဲသူကိုယ်တိုင်လုံးဝမကြည့်ဘူးသူ့အသင်းရဲ့အသင်းတော်မှာသူမကြည့်ခဲ့ဘူးဆိုပြီးသူပြောထားတဲ့အထိအငင်းပွားပွဲရတယ်ဖြစ်ခဲ့တယ်နောက်ပိုင်းပွဲစဉ်မှာတော့ပွဲစဉ်တွေတောက်လျှောက်သွားရင်နဲ့မှာပြီးခဲ့တဲ့တစ်ပတ်ပွဲစဉ်ကြုံမှာတော့ဒီ Arsenal အသင်းက Manchester United ကို Old Trafford မှာထပ်နိုင်ခဲ့တော့ United အနေနဲ့ရာသီအဖွင့်မှာတင် Palace ကိုရှုံးတယ် Tottenham ကိုရှုံးတယ် Manchester United က Chelsea ကိုတေချပြီး Arsenal ရှုံးတော့ London ၄သင်းကိုသူက3ပွဲရှုံး1ပွဲတင်နဲ့1982ခုနှစ်နောက်ပိုင်းအဆိုးဝါးဆုံးမှတ်တမ်းနဲ့ရင်ဆိုင်ရတယ်ဘယ်လိုပြောမလဲတော်တော်ကိုဆိုးဆိုးဝါးဝါးဖြစ်သွားတယ်ဒီကြားထဲမှာကျန်တဲ့အသင်းတွေရဲ့ upset ရလက်တွေပါတယ်ဒီညမှာ Jose Mourinho ရဲ့အသင်းကရလက်လေးတွေပြန်ကောင်းလာတယ် Leicester City ကလည်းရလက်တွေပြန်ကောင်းလာပြီးတော့ Premier League က game by game ဒါပေမဲ့ဒီညမှာ Premier League မှာတခြားcontroversial ဖြစ်ရတဲ့အများကြီးပဲဒါပေမဲ့နိုင်ငံတကာပွဲစဉ်တွေမပြီးခင်မှာပဲ Manchester United က pressure တွေအပုံပင်များနေတဲ့ Solskjaer က Everton အသင်းကို 3-1 နဲ့နိုင်ပြီးတော့ Chelsea လည်းအကောင်းဆုံးဖုန်းနဲ့ 4-1 နဲ့ Sheffield United ကိုနိုင်တယ်ဒီကြားထဲမှာဘယ်လိုပြောမလဲ Watson နဲ့ပွဲမှာ Watson ကဂိုးမရှိနဲ့နိုင်တဲ့ပွဲမှာ Lookman ကနောက်ဆုံးမိနစ်မှာရတဲ့ penalty ကိုတကယ်အရေးပါတဲ့ penalty ကိုဖက်နက်ကလို့ပုံစံမျိုးဒီ Messi တို့လို Ronaldo တို့လို Sergio Ramos တို့သွင်းတယ်လို့မျိုးစတန်တွင်ပြီးသွင်းလိုက်တဲ့အခါမှာအဖိုးတန်သေးတမတ်ဆုံးရှုံးသွားတယ်နောက်တစ်ခုက Liverpool က
Manchester City ကိုဒဏ်ရာပြဿနာတွေအများကြီးနဲ့ပဲအဝေးကွင်းမှာတည်ကစားသွားတယ်တစ်ချိန်တည်းမှာပဲဘာဖြစ်သွားလဲဆိုတော့ဒီ Leicester City ကတော့ Premier League မှာ10 ဂိုးမြောက်ထိ penalty ကန်သွင်းခွင့်ရပြီးတော့နောက်ထပ် Wolverhampton ကိုနိုင်ခဲ့တယ်အဲ့ပွဲမှာဆိုရင် Leicester က penalty နှလုံးရခဲ့တယ်ဒီနေ့ရာသီတွင်းမှာပဲ Leicester ရာသီစ10ပွဲပဲရှိသေးတယ် penalty 10လုံးရထားတယ်အားလုံး upset ဖြစ်သွားတာက Villa အသင်းကြီးတွေကိုတောက်လျှောက်နှိပ်ကိုနေနဲ့ဂိုးသမား Emi Martinez ကမြောက်လန်ဒန်ကိုအပြန်ပွဲ Arsenal ရဲ့တိုက်စစ်မှုအဘာမီရဲ့ shot on target shot တောင်မရှိခဲ့ပဲနဲ့ Arsenal ကအင်ကွင်းမှာရှုံးသွားတယ်ဒါ 3-0 နဲ့ Villa ကိုရှုံးသွားတယ်ပြောချင်တာကဒီနေ့ရာသီ Premier League ကစားခဲ့တဲ့ Premier League 88ပွဲ so far မှာပေးသက်တွေစိတ်ဝင်စားမှုအများကြီးရှိခဲ့လို့ဂိုးသွင်းမှုကလည်း245ဂိုးရှိတယ်ဒါဟာ Premier League သမိုင်းမှာတော်တော်လေးဂိုးသွင်းလာတဲ့အမှတ်တမ်းဒါအပြင်တပွဲကိုသူတို့ကပြန်ပြ 3.14 เนาะတပွဲ3ဂိုးကျော်သွင်းတယ်ဆိုတာဟာ Premier League သမိုင်းမှာတော်တော်ရှားတယ်လက်ရှိမှာ top goal scorer အဖြစ် Dominic Calvert-Lewin ရဲ့ Son Heung-min ရဲ့ Jamie Vardy က8ဂိုးစီသွင်းလာတယ်ဂိုးပြတ်ဆုံးနိုင်တဲ့အသင်းက Aston Villa ပါ Liverpool နဲ့ပွဲကို 7-2 နဲ့နိုင်ပြီးအဝေးကွင်းဂိုးပြတ်ဆုံးနိုင်တဲ့အသင်းက Tottenham Hotspur က Manchester United ကိုနိုင်တာပါဂိုးအများဆုံးသွင်းတဲ့ပွဲကလည်း Villa ပွဲဖြစ်ပြီးတော့ 7-2 ဆိုတော့9ဂိုးသွင်းခဲ့ပြီးတော့၄ပွဲစတိုက်နိုင်တဲ့အသင်းက Aston Villa Everton တို့2သင်းဖြစ်ပါတယ်လက်ရှိချိန်ထိ9ပွဲဆက်ရှုံးပွဲမရှိစံချိန်တင်ထားတဲ့အသင်းက Tottenham ဖြစ်ပြီးတော့ဒီကြားထဲမှာ10ပွဲအထိလုံးဝနိုင်ပွဲပျောက်နေတာက Sheffield United ရဲ့ West Brom ရဲ့ဖြစ်ပါတယ်လုံးဝကိုဇက်တိုက်ရှုံးတဲ့အသင်းကတော့ Fulham ရဲ့ပြီးတော့မှ Sheffield United ရဲ့ဖြစ်ပါတယ်ဆိုတော့ပရိသတ်တွေအနေနဲ့ရောလက်ရှိနေထားရ Premier League အခြေအနေကဘယ်လိုရှိလဲအခုလောဆယ်မှာဇယားထိပ်မှာ Leicester City က18မှတ်ရနေတယ် Tottenham က18မှတ် Liverpool က18မှတ် Southampton က surprise ဖြစ်ပြီးတော့16မှတ်ရထားပြီးတော့ Chelsea က15မှတ် Aston Villa က15မှတ်ရထားပါတယ်ဒီကြားထဲမှာဇယားထိပ်ကိုဥဆောင်ဝင်ရတဲ့ Everton ကဇက်တိုက်ရှုံးပွဲတွေကြောင့်13မှတ်နဲ့အဆင့်9ကိုပြန်ကျသွားပြီးတော့ Man City က12မှတ်နဲ့အဆင့်10 Arsenal က17နဲ့ Manchester United ကအခုချိန်ထိ10မှတ်ပဲရပြီးအဆင့်14နေရာမှာရှိတာပါအောက်ဆုံးမှာတော့ West Brom ရဲ့ Burnley ရဲ့ Sheffield United ရဲ့အသီးသီးရှိနေတယ် hat-trick ရထားတဲ့ကစားမကအခုစုစုပေါင်းမှာ6ယောက်ရှိတယ်ဗျာမိုဆာလက်ကပထမဆုံး Leeds United ပွဲမှာ hat-trick ရတယ်ပြီးတော့မှ Dominic Calvert-Lewin က West Brom နဲ့ပွဲမှာရပြီးတော့ Son က Southampton နဲ့ပွဲမှာ2ဦးတွေကို4ဂိုးသွင်းခဲ့တယ်အဲ့နောက်ပိုင်းမှာ Jamie Vardy က Manchester City ကို hat-trick သွင်းပြီးတော့ Oli Watkins က Liverpool နဲ့ပွဲမှာ hat-trick ရတယ်နောက် Patrick Bamford ကတန်တက်အသင်းငယ်လေးရဲ့တိုက်စစ်မှုက Aston Villa နဲ့ပွဲမှာ hat-trick ရပြန်တယ်ဒါဟာ Premier League မှာလက်လောပေါ်ဒါပေမဲ့ထူးထူးခြားခြား Tottenham Hotspur ရဲ့တိုက်စစ်မှု Hurricane က8ဂိုးထိဖန်တီးပေးထားပြီးဂိုးအများဆုံးဖန်တီးပေးထားသူဖြစ်ပြီးတော့ Jack Grealish က9ချိန်ပြီးတော့မှ John McGinn ဆိုတဲ့ Aston Villa ကစားသမားကပဲ4ချိန်နဲ့ဒါအစစ် rate မှာအများဆုံးဖြစ်နေတယ်လက်ရှိနေထားရ clean sheet မှာ Emi Martinez က Aston Villa ဂိုးသမားနဲ့ပြီးတော့မှ Alex McCarthy ဆိုတဲ့ Southampton ရဲ့ဂိုးသမားရဲ့ Wolverhampton ရဲ့ Rui Patricio တို့က4ပွဲစီ clean sheet ရထားတယ်ဒါကPremier League ရာသီရဲ့လက်ရှိပွဲစဉ်အရှိအပြီးနိုင်ငံတကာပွဲစဉ်တွေကြားထဲမှာနောက်ဆုံး sofa ဖြစ်နေတာပါပရိသတ်တွေအနေနဲ့ impress လုံးဝဖြစ်စေတဲ့အကောင်းဆုံးနဲ့စိတ်လှုပ်ရှားစရာဖြစ်တဲ့အသင်းကဘယ်အသင်းလဲပရိသတ်တွေကိုပြောစရာအများဆုံးဖြစ်စေခဲ့တဲ့ပွဲကရောဘယ်ပွဲလဲပရိသတ်တွေတဲ့ကျေနပ်ခဲ့တဲ့ performance အကောင်းဆုံးပြသနိုင်တဲ့ကစားသမားကရောဘယ်သူဖြစ်မလဲဆိုဆိုဝါဝါခြေစွမ်းပြနေတဲ့အသင်းကရောဘယ်အသင်းဖြစ်မလဲကိုမမှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ